ไม่มานี่นี่แหละเมียโอ้ซ้องๆขันไหนเนี่ยเนี่ยเนี่ยตู่ๆไม่หนีวุซอนเนาะง้าบัวเร็วဝင်ลาแกก้าดิตาติดฉิกแกตาไปใส่ห่ามเลยตาถึงตาละอะคือแล้วไม่ซูชิวาร้องเลยซูตาอยู่ดูเนี่ยขึ้นเนี่ยอะเมียเมียงาย่องฮาบัวเนี่ยเมียย่องสมะเท่มาปัญญาရှင်ซื่อတော့ပြောတတ်တယ်စကားလည်းပြောတတ်တယ် dialogue တွေလည်းအရင်ကောင်းတယ်เนาะသူကိုယ်တိုင်လည်းစံညူရေးနေဆိုသူတဲ့သူစံညူဆိုလည်းသူကအရင်ပြောနိုင်တာဟုတ်ဆိုတော့ channel သူတွေကိုလည်းသူတင်ပေးနိုင်တယ်နောက်တစ်ခါအလုတ်ကဘလို့ကြိုးစားဆိုထမင်းစားအချိန်တော့မနေဘူး dialogue တွေလာပေးတာလှမ်းပေးတာစားရင်းတွေကိုအဲ့လို dialogue ကိုချပေးတာအချိန်ငဲကွက်တော့ပေါ့เนาะအချိန်ငဲကွက်တဲ့အချိန်တွေများနေတယ်အဲ့လိုလောက်ရတာကြီးဆိုသူကအဲ့လိုလည်းလုပ်တယ်เนาะကြိုးစားတယ်တကားနဲ့တကားဆိုတာတိုးတက်မှုတွေလည်းအများကြီးရှိလာပြီးတော့ကြိုးစားတယ်တကယ်ဟိုနေ့မှာအစ်စ်တယောက်နဲ့တောင်မတူပါဘူးတဲ့သူရဲ့ကြိုးစားမှုကတော့အရင်ကောင်းပါတယ်ဒီမှာခုနဒရာမာငိုသွားရည်လည်းအနည်းကြည့်လိုက်ရတာတော်တော်လေးကိုကောင်းပါတယ်ပေးပြီလည်းမရဘူးပေါ့ဒီမမှုရင်းနဲ့ကြတော့ပြည့်မယ်ဇလန်လေးခင်ဗျကျွန်တော်ကလည်းအပြင်မှာလက္ခဏာဟောတဲ့လူကိုလုပ်တာ哦အဲ့တော့ကျွန်တော်ရှိ哦ဒီအရန်အချစ်ကြီးတဲ့သူတယောက်ကသူ့ကောင်မလေးနဲ့ချစ်တဲ့ကိစ္စလေးတွေအဆင်မပြေလို့ကျွန်တော်ရှိလာအပ်တာအရန်နေကျွန်တော်ကသူ့ကိုကုညီပေးနေတာပေါ့ကုညီပေးပြည်လဲလိုက်မပြည်လဲလိုက်နဲ့ကြာတာပေါ့နော်ကျွန်တော်တို့အထက်လန်းဆိုတာကတော့ကန်ကန်ကြီးအကြောင်းတိုင်းသွားတာဆိုတော့နည်းကြာတာအဲ့တော့သူစိတ်မရှိတဲ့ခါကျတော့နောက်ဆုံးသူမခံစားနိုင်တာသူအောင်လန်းဆရာတယောက်နဲ့သွားအပ်တယ်အဲ့တခါမှသူဒုက္ခဖြစ်လာတယ်ကျလာပြီးတော့မှသူကျွန်တော်ပြန်ပြီးတော့အကူကြီးတောင်းတဲ့ခါမှာကျွန်တော်ကလည်းကယ်လို့မရဘူးသူလှုပ်ထားတဲ့အောက်လန်းတွေကအရန်ပြင်းတဲ့ဟာတွေဖြစ်လာကြက်တွေအရှင်လိုက်တတ်တာတွေမွေတွေတတ်တာတွေပါတော့ကျွန်တော်လည်းကူလို့မရဖြစ်တဲ့အချိန်မှာအဲသူကလည်းသူ့ကိုယ်သူဆူဆိုက်လုပ်လိုက်တာသူ့ကိုယ်သူတက်သေးတော့မယ်သူလည်းမခံစားနိုင်တော့ဘူးကောင်မလေးကလည်းအရန်ဖြစ်နေပြီသူတို့အောက်လန်းတက်နေတော့အဲ့တော့သူ့ကိုယ်သူတက်သေးတယ်ဒီဇယ်လန်းထဲမှာတော့မျက်နှာသေးပါတယ်ပြင်မာတော့အဲ့ဒီကာရကန်ရှင်ကသူ့ကိုယ်သူတက်သေးတာသူ့မိသားစုသိသွားတယ်မသိလားဘူးဒါပေမဲ့သူစေးတောက်တာတွေအရန်များပြီးစိုက်ကိုဖြစ်သွားတယ်အဲ့ဒါလေးကိုသူ့ရဲ့မိသားစုရောသူရောကွန်ပျူတာပေးပြီးတော့နောင်လာနောက်သားဟိုသူတွေဒီချစ်တတ်တဲ့သူတွေယောက်ျားလေး main ကလေးပေါ့နော်တစ်ဖက်တစ်ချစ်ကိုမလုပ်ပါနဲ့မရနိုင်ရင်ဆက်မချင်းနဲ့အောက်လန်းနေရာကတားအပေါ်တာလေဟိုကနော်လိုင်းမောမှာဆိုလဲဟိုပုံမျိုးစုံတွေတွေ့နေတာပညာရေးအနေနဲ့ပေါ့ဒီကားလေးအဲ့ဒါတွေကိုလိုက်လို့ရှိရင်ဘယ်လောက်ထိဇက်သိမ်းမကောင်းဘူးဆိုတော့သိစေချင်လို့လုပ်လိုက်တာပါခင်ဗျာပါလာပါတယ်ပါတယ်ဒါကကြတော့ဒီဘယ်လိုပြောမလဲဒီအပိုင်းထဲကနေမှာနည်းနည်းလေးထွေလာသဘောမျိုးနဲ့ဇက်ဇက်ကလေးနဲ့ပေါအောင်လို့ပဲနည်းနည်းလှုပ်ထားတာပေါ့နော်ဆိုတော့ဒီမှာအဆုံးရှိရင်အဆုံးပါတယ်အဆုံးပါတယ်ဒါဒီမှာတော့မပါလိုက်တာအချင်းကပြရတဲ့အချင်းကလည်းနည်းနည်းသွားလို့အရင်ကြိုးစားတယ်အနူဝါနဲ့ပထမဆုံးစရိုက်အနူဝါစရိုက်ကလေးရောသူကြိုးစားတယ် dialogue ကလည်းတာလားဘယ်ပညာရှင်ဆိုတော့ပြောတတ်တယ်စကားလည်းပြောတတ်တယ် dialogue တွေလည်းအရင်ကောင်းတယ်နော်သူကိုယ်တိုင်လည်းဇန်ညူရေးနေတာဆိုသူတဲ့သူဇန်ညူဆိုလည်းသူကအရင်ပြောနိုင်တာကိုဆိုတော့ channel သူတွေကိုလည်းသူတင်ပေးနိုင်တယ်နောက်တစ်ခါအလုတ်ကဘလို့ကြိုးစားဆိုထမင်းစားအချင်းတော့မနေဘူး dialogue တွေလာပေးတာလှမ်းပေးတာစားရင်းတွေကိုအဲ့လို dialogue ကိုချပေးတာအချင်းငဲကွက်တော့ပေါ့နော်အချင်းငဲကွက်တဲ့အချင်းတွေများနေတယ်အဲ့လိုလောက်ရတာကြီးဆိုသူကအဲ့လိုလည်းလုပ်တယ်နော်ကြိုးစားတယ်တကားနဲ့တကားဆိုတာတိုးတက်မှုတွေလည်းအများကြီးရှိလာပြီးတော့ကြိုးစားတယ်တကယ်ဟိုနေ့မှာအစ်စ်တယောက်နဲ့တောင်မတူပါဘူးတဲ့သူရဲ့ကြိုးစားမှုကတော့အရင်ကောင်းပါတယ်ဒီမှာခုနဒရာမာငိုသွားရည်လည်းအနည်းကြည့်လိုက်ရတာတော်တော်လေးကိုကောင်းပါတယ်ပေးပြီလည်းမရဘူးပေါ့ဒီမမှုရင်းနဲ့ကြတော့ဒီအနီဝါတို့အနီမို့တို့အိမက်တူတို့ဆိုတာကျွန်တော်တို့ဘာမှမဟုတ်တဲ့အပြင်ဘဝမှာကလေးရတကယ်ကျွန်တော်တို့ကြိုက်ရတယ်ကျွန်တော်တို့ရဲ့ idol တွေပေါ့နော်အဲ့တော့တို့တွေကအများကြီးကြည်နေတယ် TV ပေါ်မှာလည်းအများကြီးမြင်ဘူးလို့တော့ကို့အမေဆိုလည်းကို့အမေပဲကို့အမဆိုလည်းကို့အမပဲအကိုနဲ့ကယဉ်နီးနေတယ်လို့ဖြစ်နေစိတ်ဝင်နေဘူးပေါ့နော်ကိုကတကယ် idol အစ်စ်ဖြစ်နေတာကိုတခါတလေမှအပြင်မှာမှတွေ့တဲ့သူဆိုရင်တော့ရှိန်ရှိန်နေမှာပေါ့နော် idol အစ်စ်ဖြစ်နေတော့အဲသူကျွန်တော်ဇလန်းအရာဟောက်နေလေကျွန်တော်ရင်ထဲမှာမှုထည့်လို့ရတယ်ဇလန်းအရာချစ်ပြနေပူချစ်လို့ရတာပေါ့နော်အဲ့တော့အဓိကကတော့ကိုတကယ် idol ဖြစ်တဲ့သူတွေနဲ့တရုတ်ဆောင်ရတဲ့အတွက်ကြောင့်မို့ရှိန်နာမျိုးတွေ item တေတာမျိုးတွေမဖြစ်ဘဲနဲ့လုပ်လို့ရတယ်လို့ထင်တယ်နောက်တစ်ချက်ကတော့သူတို့တွေကကျွန်တော်ကိုမိသားစုအရင်းလို့ဖြစ်ပြီးအငြင်းအတွက်ခေါ်တယ်ကျွန်တော်မြစ်တာပြီးတော့သူတို့ကလည်းကျွန်တော်မြစ်တာလေးနဲ့ချစ်ကြတာလိုအပ်တာရှိရင်တင်ပေးတယ်ကျွန်တော်ကိုလေနင် item ကြံလို့ငါတို့ကမလုပ်ချင်ဘူးဆိုတော့တရားမှမရှိဘူးရအောင်ဆွဲပြီးတော့မှလုပ်ကြတာသူကလည်းကြိုးစားပါတယ်ဟိုကြံခဲ့ရဆိုတော့လည်းမရှိဘူးလိုအပ်တာလည်းတိတ်မရှိနည်းနည်းတိတ်တောင်မပြောရပါဘူးတော်တော်လေးကိုတကယ်ကိုယ်တိုင်ကလည်းတကယ်ကိုဟိုတရုတ်ဆောင်ဝိုင်းနေလို့ပါပဲသူတင်းဆောင်တာရတော့ကျွန်တော်ကြော်လေဟိုမင်းသားဝင်လို့တက်မှာစိတ်ကိုပြောင်းတာမျိုးမဟုတ်ဘူးကျွန်တော်အခုရိုက်နေတာတွေကသူများဇာတ်လမ်းကျွန်တော်တကမှမရိုက်ဘူးဟိုချစ်ခန်းချိန်ခန်းမဟုတ်ဘူးနေတော့တကယ်ဖြစ်ရမယ်နေဟိုပဲရိုက်နေတဲ့အတွက်တော့တိတ်ခက်ခက်ခက်မပြောင်းဘူးဟိုသူတိနေတဲ့ဇာတ်တွေပဲဒီတိနေတဲ့ဇာတ်တွေကိုပဲသူကဒါကျွန်တော်အပြင်ဇာတ်လမ်းဖြစ်ကိုအဲရိုက်နေတာဆိုတော့လေပြေမှန်ဦးစားပြရတဲ့အကြောင်းရင်းကအနေအထားပြောမယ်ဆိုကျွန်တော်တို့ကငယ်ကလေးကနည်းနည်းဆင်းရဲတဲ့အချိန်မှာပါတယ်အသက်လေးတစ်ခုရကမှနေနိုင်စားနိုင်တာလေးပဲရှိတာပေါ့နော်ငယ်တဲ့ကဆင်းရဲတဲ့ဘဝတွေကဖြတ်တန်းလာတဲ့အခါကျတော့ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ပ
ညာပေးကြနာပေါ့ကျွန်တော်တို့ဘဝမှာသင်ခန်းစာတွေအများကြီးပဲဘာကြောင့်ဆင်းရဲတယ်ဘာကြောင့်ဒုက္ခရောက်တယ်ဘယ်လိုလောဘဒေါသတွေဆိုင်ဘာဖြစ်တယ်ဆိုကျွန်တော်တို့ဘဝနဲ့ယဉ်ထားတာဒါတွေကိုကျွန်တော်ရဲ့ညီငယ်ညီမလေးတွေဒီလက်အောက်ကလေးကလေးတွေပေါ့နော်သူတို့လေးတွေကိုဒီကားလေးကြည့်လိုက်လို့ရှိရင်ပညာရသွားစေချင်တာအဲ့ဒီတဘောကြောင့်ကျွန်တော်ကဒီဖျက်မှန်တွေကိုဇာပီပြရိုက်တာမပေးဘူးပါဘူးအဲ့လိုမပေးဘူးပါဘူးဒါတော့စရိတ်တဲ့ကားတော့နော်ဘီဒီမီးတဲ့ဘီဒီဆရာကြီးမှာဘီနာမှာဘီဒီပညာသင်နေတဲ့မှာအဲ့လိုပေါ့နော်မကောင်းမှုမကောင်းတဲ့ကြံတဲ့မိမတယောက်နေရင်လည်းအဲ့စကားကြီးစပြီးတော့ဒရိုက်တာကျော်စကားနော်ဟုတ်တယ်တာဟုတာနာတာဟုတာနာကလည်းစပြီးတော့အဲ့ဇလန်နဲ့ရိုက်ဖြစ်သွားတာစဆုံတာဘီဒီပညာသင်တဲ့ဘီဒီပညာသင်တဲ့သူနေရာနေတရုပ်ဆောင်ခဲ့တာပေါ့လေဆိုတော့ဘီဒီတော့မမေးဘူးသေးပါဘူးဒီဘယ်ရောက်မှလည်းမမေးတော့ပါဘူးအဲ့ဒီတော့မေးစရာမလိုအောင်ပြည့်စုံနေပြီအမလီမဟုတ်ပါဘူးတာရေစူးစမ်းနေသေးပါအမလီစူးစမ်းနေသေးသားနေစေကျွန်တော်ကလေဖြစ်ရမှန်ဟိုရိုက်တဲ့နေရာမှာလဲလေလူတွေအတွက်အကျိုးရှိမှာပဲကျွန်တော်စဉ်းစားလိုက်ပါတယ်ဟိုလေပြီးတော့လေဟိုဘယ်လိုခေါ်မလဲသူများနေနေကွဲထွက်ချင်တာပေါ့နော်ဥပမာချစ်ကြိုက်ကွဲ냐ဆိုတဲ့အချစ်ဆက်လမ်းထက်ကိုလူတွေအတွက်တကယ်ဘဝမှာလူနေတဲ့အရာလေးကိုပဲပြချင်တာအခုဒီကားကကျွန်တော်တို့6လပိုင်း9ရက်နေမှာ fortune ကပြမယ်10လပိုင်း3ရက်နေကျရင်အာဃာမြောင်နဲ့ကျွန်တော်လည်းရိုက်ထားတယ်လင်ချဲမရချဲဆိုတော့လာအောင်မယ်အဲ့ဒါဆိုလည်းတကယ်ဖြစ်ရမှန်ပဲအဲ့လိုမျိုးဘဝတစ်ခုမှာကြမ်းတမ်းနဲ့ဝစီကြမ်းတဲ့သူတွေအတွက်ဇက်ချောင်းလေးပေါ့နော်အဲ့လိုလေအဲ့တော့လူပေါ့ကျွန်တော်တို့မြန်မာလူမျိုးတွေမှာဖြစ်တတ်နေတဲ့နေ့စဉ်အနေမြင့်အတက်ကြနေ့စဉ်ဖြစ်နေတဲ့အရာတွေကိုပဲအဓိကဦးစားပေးပြီးရိုက်တာခင်ဗျာဒီ character ကိုကျွန်တော်မဝင်ခင်မှာအဲ့ဒီကောင်လေးကကျွန်တော်နဲ့ရလေနားတိုင်းဖုံးပြောတာသူကကျွန်တော်အရန်လေးစားတာနော်အပြစ်မှတကယ်ရှိတဲ့ character ကောင်လေးကအရန်လေးစားတာကျွန်တော်အရန်ချစ်တာအရန်အားကိုးတာအဲ့တော့ तू ဖြစ်နေရတဲ့ခံစားချက်တွေကိုအမြဲတမ်းသူကဖုန်းနဲ့ပြောတာဆရာကျွန်တော် तू ဘယ်လောက်ထိလွမ်းတာ तू ကျွန်တော်နဲ့သူနဲ့ချစ်တော့မှဘယ်လောက်ထိချစ်ခဲ့ပဲမှဘယ်လိုလေးနေခဲ့တာအခုတော့ဆရာရဲ့ကျွန်တော် तू ဘယ်လိုကြီးဆက်ဆံနေဆိုတော့ဒါကိုကျွန်တော်အမြဲတမ်းကြားနေရတာ Viber အတန်စစ်တဲ့ Viber နဲ့ပဲဖြစ်ဖြစ်ဒီဖုန်းနဲ့အမြဲတမ်းပြောနေတာ तू ဟာလေကျွန်တော်ရင်တော့ auto ရောက်နေတာရောက်နေတဲ့ခါကျတော့ကျွန်တော်ကလည်းဒီဘက်မှာကျတော့မျက်သူနဲ့လှုပ်တော့မယ်ဆိုရင်ไอ้ตัวပြောတဲ့အတန်လေးကိုပြန်ထည့်လိုက်တာ ਨੇ ရောက်လာတော့ရောက်သွားတာပေါ့เนาะအဲ့လိုမျိုးပဲအဲ तू ကလေမသိဘူးနှက်ရှိရဲ့ဆိုမသိလေ तू စေးတောက်တည်များပြီးစိုက်ကူဖြစ်နေတာပေါ့เนาะအခုချိန်မှာတော့ तू စိတ်ကျမ်းမာရခုနေရတာပေါ့ तू မိဘတွေရော तू ကခွင့်ပြုလို့ကျွန်တော်ဒီကားလေးကိုရိုက်တာပါတစ်ဖက်သက်အချစ်ဟာဘု து တော့မကောင်းဘူးချစ်တဲ့သူကလည်းပူလောင်မယ်အချစ်ခံရတဲ့သူလည်းပူလောင်မယ်ပြီးတော့ဒီထဲမှာငွေတို့ချီးစားတယ်ကျွန်တော်အမေကငွေတို့ချီးတယ်အဲ့ငွေတို့ချိတဲ့လို့တရားလဲတကယ်တော့မကောင်းဘူးအပူစာတွေပေါ့ငွေတို့ချိတဲ့ဘွားလေးကအေးချမ်းနေပြီမဲ့တားရောမအေးရောပူပြီးနောက်ဆုံးတားပါတည်သွားတယ်အဲနောက်တစ်ခုကအောက်လန်းပေါ့အခုဒီဘက်ကဆို line ပေါ်မှာကျွန်တော်တို့အောက်လန်းအစီအရင်နေအများကြီးရနေပါတယ်အဲ့ဒါတွေကိုယုံကြည်ပြီး line လုပ်လို့ရှင်ဘယ်လောက်ထိစိုးနိုင်လဲဆိုတာဗုဒ္ဓဘာသာဝင်တွေအနေနဲ့တည်တည်နဲ့အချက်လေးတွေဒီထက်ရသွားမှာပါသူရှိတာပေါ့နော်ဘာသာရေးမြဲတဲ့သူဆိုတော့ကြိုတိတာပေါ့ဘာသာရေးမမြဲတဲ့သူဆိုတော့ကိုကိုကိုဖြစ်နေတောင်မှအဲ့ဖြစ်နေတဲ့အဆိုးတွေမှာသူပါရောပြီးတော့စီစဉ်သွားတာဘာသာရေးမြဲတဲ့သူကတော့အိမ်မက်အရတော်၎င်းအတိုက်ခိုက်တေးသေးလေးဥမာ6တောက်ကလေးကွဲသွားတာမျိုးမျက်ခုံးလေးလှုပ်တာမျိုးလက်မောင်းလေးလှုပ်တာမျိုးဆိုတဲ့အချက်လက်လေးနဲ့ငါ့တော့လုံနေပြီဆိုတာတိပြီးတော့မှဒါပြေးတော်နေပါလိမ့်ရွတ်ပေါ့ဘာသာရေးဝေးတဲ့သူကတော့အောင်လန်းနဲ့တပားရဲကြာပြီးတော့ဟိုအောက်ဆုံးတိရောက်သွားတာပေါ့နော်တကယ်ခုနကဒါခွန်သားကြိုပြောသားမျိုးပါပဲတကယ် message လေးကောင်းနေဒါလှုပ်တင်တာမလှုပ်တင်တာကောင်းတာမကောင်းတာဒီဒါအကုန်လုံးခွဲခြားနိုင်အောင်ဒါပညာပေးတဲ့ဇလန်းပါပဲသူရိုက်တဲ့ကားလေးတွေကဆောချစ်တဲ့ပြည်သက်ကြီးကဒါမနေ့ဖြန်ကဆိုရင် fortune 1လေးစပြပါပြီဆောချစ်တဲ့ပြည်သက်ကြီးကအားပေးကြပါလို့အလူဝါနဲ့ဖိတ်ခေါ်ပါရှင်ဒူဒူပါပဲဗျာကျွန်တော်ကိုခုလိုမျိုးချစ်ပေးတဲ့တမင်းရှင်တွေတူးချင်းတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဖန်တီးထားတဲ့ဖြစ်ရမယ့်ဇလန်လေးတွေကိုကြည့်ပြီးတော့လေအတိတ်တရားလေးနဲ့အတူရင်ွယ်အေးချမ်းပါစေလို့ကျွန်တော်လည်းဆုတောင်းပေးပါတယ်ဗျာ